ကျွန်တော်ဖိတ်ခေါ်မယ်မျက်နှာဖုံးရှင်ကတော့ဒီကျက်ကတော့ကြောင်မလေးကတကယ်အသေးကွဲနေရဲ့ထင်တယ်။ဟိုကလူချင်းတော်ဥပလာတာကိုသိလား။ဒီနေ့ဘာရင်းတော့ easily bitically ရေမလို့ဟုတ်တာ။ဒီလူကအတန်ကအဲ့လောက်ကြီးမကောင်း။ဒီစားဖြစ်မှာပေါ့အဲ့နေရာလဲ။ဒီအရက်ကရောနောက်ထပ်ထပ်ကြီးဖို့လာလာရှိသေးလား။မနန်းဆိုရင်ဒီစိုးထင်တယ်။ကျွန်တော်လုံးဝမထင်ရတဲ့သူဖြစ်မှာ။သူလဲ။ဘီရင်ဟောလိုက်မယ်အသေးကွဲနေရ။မိုင်လေကြီးမာတာပေါ့နောက်တစ်ဆင့်ကိုတက်လန်းသွားမယ်မျက်နှာဖုံးရှင်ကားတော့ဘယ်သူလဲ